အားလုံးပဲမင်္ဂလာပါ။ယခုခေတ်မှာသင်္ကန်းစာ6ဂလာတိဩဝါဒစာသင်္ကန်းစာ6ကိုကျွန်တော်တို့အတူတကွဆက်လက်ပြီးမှလေ့လာကြရအောင်။ဂလာတိဩဝါဒစာသင်္ကန်းစာ6ကနောက်ဆုံးသင်္ကန်းစာလည်းဖြစ်ပါမယ်။ Okay ဒီမှာခေါင်းစဉ်အနေနဲ့ Christian Ethic B ဖြစ်ပါတယ်။ Okay ဒီအရာပေါ်မှာခရစ်တော်၏ပညတ်တော်ခရစ်တော်၏ပညတ်တော်နဲ့ဆိုင်သောအရာကိုကျွန်တော်တို့ဒီအရာကိုလေ့လာကြရအောင်။ဇာတိဖြစ်ကိုကားတိုင်းပေါ်တွင်ရိုက်ထားရန်အောင်မြင်သောခရိယံအတ္တတ ayi အဓိကတော့ချက်ဖြစ်တယ်။တို့တော့အပြစ်တည်အတင်းတော်ကိုမကြာခဏအာနေစေသည်။အပြစ်တရားဟာအတင်းတော်ကိုမကြာခဏအာနေစေတယ်။ဟုတ်ကဲ့ဒီရမှာဝေါ်တာဟက်ဆင်ကသူကဖော်ထုတ်ထားတဲ့အရာပေါ်မှာအတင်းတော်ဤကိုခြင်းတရားပိုင်းကြာဆုံးလာဒီမှာအံ့ဩစရာမရှိဘူး။ဘာဆိုတော့အတင်းတော်ရဲ့ကိုခြင်းတရားကကြာဆုံးလာတဲ့ဟာအံ့ဩစရာမရှိဘူး။ဘာဖြစ်လို့လဲဆိုတဲ့အခါမှာအတင်းတော်ဟာခရစ်တော်ရဲ့မေတ္တာနဲ့မတွားပဲပညာဟောင်းကိုတွားနေလာတဲ့အတွက်ကြောင့်ဖြစ်တယ်။ထို့တို့ကြာဆုံးခြင်းကအတင်းတော်တည်ရှိမှုအားပြတ်သုံးစီမည်ဟုမယူဆနိုင်ဘူး။အရေးကြီးဒီမှာထိုကဲ့သို့ကြာဆုံးမှုတွေတွေ့လာတော့အခါမှာအတင်းတော်အနေဖြင့်ဘယ်လိုတုံ့ပြန်ရမည်ဟုတော့တဘောသားဟာဒါ၍အရေးကြီးတယ်။အတင်းတော်ဒီပညာတရားအောက်တွင်ပြင်းထန်ဆူးရှတော့ပြစ်တင်မှုတုံ့ပြန်ပေးလိမ့်မယ်ဖြစ်တယ်။ထိုတို့တို့ပြမှုကအပြစ်သားများကိုခြေနှင်းပြီးအတင်းတော်ကိုကွဲပြားစေမှာဖြစ်တယ်။ဤတို့ပင်ဂလာတိအတင်းတော်မှာဖြစ်ပျက်နေတဲ့တဘောဖြစ်နေတယ်။ပညတ်တရားအဖြစ်ဆောင်ထင်းရန်စိတ်ပြင်းပြသူများကပါလေအပြစ်တရားများအပြစ်သားများပေါ်ညာတာမှုကင်းမဲ့ကြတယ်။ပညတ်တရားကိုစောင့်ထိန်နိုင်သူဟာအပြစ်သားတွေအပေါ်မှာညာတာမှုကင်းမဲ့ကြတယ်။ငါတို့လိုမလုံနိုင်ဘူးငါတို့လိုမဖြောင့်မနိုင်ဘူးဆိုမှအဲ့ဒါတည်းမကဘူးသူတို့ကိုသူတို့ပါပါလေမတရားမှမနာတဲ့ကြီးတတ်ကြတယ်။ Okay တို့တော့ရှင်ပေါ်လူကအပြစ်တရားဟူဒီဝိညာဉ်တော်ဤလူများမှအတီးတီးရန်အပြစ်တားများအားကြမ်းမာစေရန်နဲ့အတင်းတော်အလုံးတစ်လုံးတဝရဲဖြစ်စေရန်အကောင်းဆုံးအခွင့်အရေးဖြစ်တည်ဟုရှင်ပေါ်လူကဒါကိုဖော်ပြတာဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး3အခန်းကြီး8အငယ်34မှာအပြစ်လုတူဟာအပြစ်ဤကြေးကြုံဖြစ်တယ်ဟုလို့တို့တို့ရေးထားပါတယ်။တကယ်၍အပြစ်သားတယောက်ဒီစစ်မှန်သောနောင်တနဲ့ပြန်လာပါကကျွန်တော်တို့ဤတာဝန်မှာသူဤနေရာကိုမြဲစီရန်သူဤနေရာကိုမြဲစီရန်ဆိုတဲ့အခါမှာအပြစ်နေရာကိုမြဲစီရန်မဟုတ်ဘူးသူရဲ့အတ္တကိုတည်မြဲစီရန်သူရဲ့အတ္တဖြောင့်မတ်ခြင်း၌တည်မြဲစီရန်ဖြစ်ပါတယ်တို့တော့သူအားနေသူအားနေရာမြဲစီတော့သူဟာသူဤဝိညာဉ်ရေးရာစောင့်ရှောက်ပေးတော့သူဖြစ်တယ်သူကနေရာမြဲစီတယ်ဆိုတာဖြောင့်မတ်ခြင်းတရားဘက်မှာကျေးဇူးတော်တရားဘက်မှာနေရာမြဲနေဖို့နေရာမြဲစေဖို့ဒါအိမ်မတမအရေးကြီးတယ်အဲ့လိုလှုပ်ဆောင်ပေးရမှာဖြစ်တယ်โอเคအပိုင်နှစ်အနေနဲ့ထမ်းရွက်ဆရာဝန်ချင်းတို့ကိုအချင်းချင်းကူညီထမ်းရွက်ပါโอเคဒီနေရာမှာနောက်ပိုင်းကြမ်းကြက်များဤဆက်ဆံမှုကိုမတွေ့ရဟုဆိုလိုတဲ့တွေ with မပစနော with a waiting warning tanga ဒီနေရာပေါ်မှာဘာလဲဆိုတော့ခါမှာဝန်ဒီအပြင်ဝန်ထုတ်တာဝန်ဝန်ထုတ်ထမ်းဆောင်ရမယ့်ဝန်ဟူဒီအရာမှာငွေကြေးကိုဆိုလိုနိုင်တယ်တနည်းအားဖြင့်တို့တော့မြည်သည့်ဝန်ကိုမဆိုပြောနိုင်ပါတယ်โอเคအချင်းချင်းဝန်ကိုထမ်းကြလော့ဆိုတဲ့အခါမှာအချင်းချင်းငွေကြေးအဖြစ်ကူညီမဆမလားအာနေတော်သူကိုတနည်းအားဖြင့်တို့ရဲ့လှုပ်အားကိုကူညီမဆမလားအာသနာရိတ်ခါလားအပညာရေးလားအတိညာလားအတိတရားလားဝိညာဉ်ရေးဝိညာဉ်ရေးလားအာနေနေတော်သူကိုအချင်းချင်းဝန်အချင်းညဝန်ကိုကူထမ်းပေးခြင်းဆိုတဲ့ဥစ္စာဒီရမှာဒါတွေပါလာတိုင်းမှာဖြစ်တယ်ဒါကြောင့်ဝန်ဆိုတာငွေကြေးလဲပါလာနိုင်တယ်ဆိုတာကိုတည်ထားရမှာဖြစ်တယ်မဝန်ဟူသောစကားလုံးမှာခန္ဓာပိုင်းစိတ်ခံစားမှုအပိုင်းစိတ်ပိုင်းဝိညာဉ်ရေးရာဝန်ထုတ်ဥပမာငွေကြေးဝန်ထုတ်တခုတချို့ယောဂဝေဒနာခံစားတော့မဟုတ်ခံစားနေရခြင်းကြောင့်ငွေကြေးလိုအပ်ခြင်းအကွာရှင်းခြင်းအကျိုးရလတ်စတဲ့ဖြင့်တရားတွေကြောင့်ဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းပေးခြင်းဒီလိုမျိုးအရာတွေလားထိုဝန်တို့များကိုပေးချေခြင်းဖြင့်နောက်လိုက်ခရိယာများမှာတေချာပေါက်တိုးပွားများပြားလာမှာဖြစ်တယ်အချင်းချင်းဝန်ကိုထမ်းပေးခြင်းအဖြစ်ဒါကြောင့်အချင်းချင်းပေးကမ်းခြင်းအချင်းချင်းဝန်ကိုထမ်းပေးခြင်းဆိုတာသူများထမ်းနေတဲ့တဘိုးကြီးကိုတကယ်အထောက်အထည်တဘိုးကြီးအတွက်ထမ်းပေးတာမျိုးမဟုတ်ဘဲပုံစံအမျိုးမျိုးအာနေတို့သူကိုတို့လိုအပ်ချက်တွေကိုဖြည့်ဆည်းပေးခြင်းကိုညှိတက်နိုင်တယ်များကိုညီမစားခြင်းဟာဒါကဝန်ထုတ်ထမ်းပေးကြတာဖြစ်တယ်။ဟိုတငယ်ချင်းယုံကြည်သူတယောက်က
အလုံးမရှိဘူးအလုံးရခြင်းနဲ့အလုံးလိုနေတယ်အာကျွန်တော်ယုံကြည်ဒီကတို့ရဲ့အလုံးရဖို့ရန်အတွက်ဆူတောင်းပေးတယ်အာတတ်နိုင်တဲ့ဘက်ကဆက်ဆက်ရှာကြံပေးတယ်ဒါလည်းတို့ရဲ့ဝင်တို့ကိုထမ်းပေးခြင်းပဲဖြစ်ပါတယ်โอเคပုံစံအမျိုးမျိုးနဲ့ရှိပါတယ်ဝင်ထမ်းတယ်ဆိုတဲ့အခါမှာโอเคဆက်လက်ပြီးမှကျွန်တော်ကြည့်အောင်မိမိအပိုက်3နဲ့4မှာမိမိကိုက်ကိုတင့်လျော်တော့အမြင်ရှိစေပါမိမိပုံစံကိုတင့်လျော်တော့အမြင်ရှိစေပါနော်မဘာစနော်အခန်း5ခန်းကြီး5 6မှာတော့ညွှန်ပြထားတယ်ချစ်ချင်းမေတ္တာအဖြင့်လုံဆော်စေတော့ယုံကြည်ခြင်းကိုဆိုလိုတာဖြစ်တယ်ချစ်ချင်းမေတ္တာအဖြင့်လှုပ်ဆောင်စေတော့ယုံကြည်ခြင်းကိုဆိုလိုတယ်ချစ်ချင်းမေတ္တာမေတ္တာအဖြင့်လှုပ်ဆောင်ပါတာဝန်ကိုတရားကြီးရဲ့လို့လည်းမဟုတ်ဘဲနော်ကူညီခြင်းတဲ့မေတ္တာမျှဝေခြင်းတဲ့မေတ္တာတခြားသူကိုရစေခြင်းတဲ့မေတ္တာအဖြင့်ဒါကိုလှုပ်ဆောင်ပေးခြင်းကိုဆိုလိုတာဖြစ်တယ်ဒီအရာကိုတွန်းအားပေးတာဖြစ်တယ်။သို့တော့ခရစ်တော်ဤကိုဂျိုးဆိုခြင်းမေတ္တာမျိုးခရိယံအတ္တတာတွင်တွေ့ရတော့ခါဝါကြားဝါကြွားစရာဖြစ်တယ်။ခရစ်တော်ဤကိုဂျိုးဆွန်းတလို့ခရိယံတွေအတ္တတာမှာတွေ့ရတော့ခါမှာဘုရားသခင်ကလည်းအင်မတန်မှကျေနပ်တယ်အချင်းချင်းဝန်ကိုထမ်းခြင်းအရာဟာ။ဒါကြောင့်ထောင်ထဲမှာနေရတဲ့သူကိုကြွေးမွေးတယ်ကြည်ရှုတယ်ပြုစုတယ်စိတ်ယုံမှာယောဂဖြစ်နေတဲ့သူကိုစွတ်တောင်းပေးတယ်မာဇာရတနိုင်တဲ့ဘက်ကကြည့်ရှုတယ်ထို့အရာတော့ဟာဖျားရခင်ကိုပြုတ်တယ်ယေရှုခရစ်တော်ကဒီတို့ထို့အရာတော့ဟာငါ့ကိုပြုတ်ကြတယ်လို့ပြောပါတယ်ဒါလည်းဒါဝန်ထမ်းခြင်းတစ်မျိုးဖြစ်တယ်သူများကိုအာနန္ဒတို့ကိုတတ်နိုင်တဲ့ဘက်ကကိုညီမာဇာခြင်းအရာဒါကြောင့်ခရိယာများအနေဖြင့်ခရစ်တော်ဤကားတိုင်းနဲ့ဝိညာဉ်တော်ဤတကူကိုတွေ့ကြုံခံစားရတော့ကြောင့်ဂုံယူတင့်တယ်ဆိုတာကိုရှင်းပြထားတယ်အပိုက်၅မှာအတီးတီးတို့ဒီမိမိတို့ဝန်ကိုဆောင်ရွက်ရကြမည်မာအစပိုက်နဲ့အပိုင်နဲ့ဆန့်ကျင်နေတကယ်တော့ဖြစ်တယ်။ဒယန်ဆိုသူကအကြံပြုဒီမှာယဉ်ကျက်တော့ခရိယံအတိုင်းဝိုင်းဟာမြေတိဝန်ဒီမြေတိဝန်ဒီတူချင်းဤဝန်ဖြစ်ပြီးမြေတိဝန်ဒီကုညီရန်လိုကြောင်းခွဲခြားနိုင်တယ်ဆိုပြီးမှသူကဖော်ပြတယ်။ကိုယ့်ရဲ့ personal ကိစ္စကိုလှုပ်ဆောင်ရမယ့်အရာတွေလည်းလှုပ်ဆောင်ရမယ်သူတစ်ပါးကိုမာဇာရမယ့်အရာလည်းမာဇာရမယ်။ Okay ဒီအောက်ပိုင်းမှာဒါကဆွေးနွေးဆွေးနွေးရမယ့်အရာဖြစ်တယ်။ Okay Greece Garden Burden နဲ့ Load Okay ဒီမှာ Greece ကလုံးမှာပါဆိုတော့ Burden နဲ့ Load ဆိုတဲ့အရာတရားနှစ်ခုကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ Okay Load ဟုတို့စကလုံးနှလုံးမှာကွဲပြားတယ်မတူညီဘူးဆိုတာကိုတွေ့ရမယ်။ Okay ဒီအရာကအဲ့ဒါ Burden နဲ့ Load ဆိုတာပါကွာခြားရလဲဆိုတာကိုဆွေးနွေးပါနံပါတ်1 okay ခုနနံပါတ်1 okay okay နံပါတ်1အနေနဲ့တင့်ပုတ်ကိုရေးရအတွေ့အကြုံအရတစုံတယောက်တော့တို့ဤဝန်ကိုကူညီပေးခြင်းဖြင့်တင်ဤပြင်းရင်မှုကိုအားပေးသလိုဖြစ်သွားသည့်အခြေအနေရှိပါတလားတခြားတို့ကိုကူညီလိုက်ခြင်းအဖြစ်တင့်ရဲ့ပြင်းရင်ခြင်းကိုအားပေးသလိုဖြစ်သွားတာမျိုးရှိပါတလားတဲ့အဲ့လိုမျိုးအခြေအနေအဲ့ဒါလေးတွေဆွေးနွေးကြပါ okay အပိုက်6:30မှာမျိုးစေ့ကျဲခြင်းနဲ့ရိတ်သိမ်းခြင်းကြံကြက်ကဆိုထားဒီမှာများစွာသောခရိယာများသည်အပြစ်မျိုးစေ့ကိုကျဲဖြန့်ထားပြီးပုပ်ပြက်ပြီးအတိအနံကိုရိတ်ရကြသည်အေချက်တီမိဒီအရာကိုဆိုလိုတယ်လေပုပ်ပြက်ခြင်းများစွာသောခရိယာသည်မျိုးစေ့ကျဲထားပြီးမှပုပ်ပြက်ခြင်းအတိအနံကိုရိတ်ရကြတယ်ပုပ်ပြက်ခြင်းနဲ့ဆိုင်သောအတိအနံဇာတိမျိုးစေ့ကျဲတော်သူကဇာတိအတိအနံကိုပဲရေးရမယ်ဝိညာဉ်မျိုးစစ်ကျဲတဲ့သူကဝိညာဉ်နဲ့ဆိုင်တော့အတိအနံကိုရေးရမယ်ဇာတိမျိုးစစ်ကျဲတဲ့သူကဇာတိနဲ့ဆိုင်တော့ဝန်နေခြင်းအတိအနံကိုစားရမယ်ဝိညာဉ်မျိုးစစ်ကျဲတဲ့သူကဝိညာဉ်အတိနဲ့ဆိုင်တော့ဝါမြောက်ခြင်းအတိအနံကိုရေးရကြမယ်ဆိုတာကိုဆိုလိုတာဖြစ်တယ်နောက်ဘုရားသခင်ဒီမထီမဲ့မြင်ပြုခြင်းကိုခံတော်မူ God cannot be mocked ဆိုတဲ့ဥစ္စာ Okay Greek စကားမှာ materizo ဖြစ်ပြီးမတရီဇိုဖြစ်ပြီးမှမတိမဲ့မြင်ပြုတ်ရတဲ့နှာခေါင်းရှုံသည်တနည်းအားဖြင့်နော်ဒီအရာကိုဆိုလိုတာဖြစ်တယ်ကဲရဲ့တယ်မတိမဲ့မြင်ပြုတ်တာနဲ့ကဲရဲ့တာဒီအရာကအဲ့လိုမျိုးဆိုလိုတာဖြစ်တယ်အဲ့ဒီမှာအကြီးမားဆုံးမလေးစားသည့်အချက်ဖြစ်သည်သူတစ်ပါးကိုမလေးစားသည့်ကဲရဲ့တယ်ဆိုတာသူတစ်ပါးကိုမလေးစားတဲ့အရာဖြစ်တယ်အကြောင်းတို့တော့ကျွန်တော်တို့အပြုတ်မှုအတွက်လုံးဝတာဝန်ယူစီမီဖြစ်နိုင်ခြင်းတစ်ခုရှိတယ်ပုပ်ပစ်ခြင်းအတိအနံအပိုက်ရှိတင်ဖော်ပြထားသည့်ဇာတိပကတိမျိုးစေ့ကျေတော်သူသည်
သူဤရလဖြစ်တယ်ဇာတိပကတိမျိုးစစ်ကျေတော်သူဤရလဖြစ်တယ်ပုတ်ပြခြင်းအတိအနံဟာโอเคဇာတိမျိုးစစ်ကျေတော်သူကဇာတိနဲ့ဆိုင်တော့ပုတ်ပြခြင်းဝါနေခြင်းပူဆွေးခြင်းဓာတ်တွေဒီအတိအနံတွေပဲရိပ်ရကြလိမ့်မယ်တို့ကဲ့သို့လူမျိုးများပြည့်စည်ပြီးတော့မဟုတ်ဆုတ်ယုတ်ခြင်းရိပ်ဆုတ်ယုတ်ခြင်းကိုရိပ်သိမ်းကြရလိမ့်မယ်ဆိုတော့ကိုတွေ့ရတယ်ရှေးကတုတ်တန်စကားမှာမဟန်ဆန်ကတူကဖော်ပြထားတယ်မှာအတွေးအခေါ်ကိုကျဲပါရှေးတကအတွေးအခေါ်ကိုကျဲပါလှုပ်ဆောင်မှုကိုရိတ်သိမ်းရမည်အတွေးအခေါ်ဒီနေ့အဖြစ်အတွေးအခေါ်အကြံဉာဏ်တွေအရာတွေလည်းကျွန်တော်တို့အရေးကြီးပါတယ်ကောင်းမွန်တဲ့ဘက်မှာတွေးခေါ်ပေးခြင်းတူတပါအတွက်အစစအရာရာအကောင်းဆုံးဘက်ကနေတွေးခေါ်လှုပ်ဆောင်ကြံစားပေးခြင်းတွေအရာတချို့တွေကမကောင်းတဲ့ဘက်ကနေသူများဆုတ်ယုတ်အောင်အကြံစိုးကိုပေးတာရဲ့ကောင်းတော်သူတွေကတူမီတူပါတိုးတက်အောင်အကြံကောင်းကိုပေးတယ်ဒီလိုမျိုးလေးရှိပါတယ်အဲဒီကသူတို့လှုပ်ဆောင်နေတိုင်းအကြံပေးတဲ့သူတွေလည်းသူတို့လှုပ်ဆောင်နေတိုင်းရိပ်ရကြမယ်ဒါကြောင့်လှုပ်ဆောင်မှုကိုကျဲပါအကျင့်ကိုရိပ်သိမ်းပါโอเคမှာလှုပ်ဆောင်မှုမျိုးစေ့ကိုကျဲပါအကျင့်ကိုရိပ်သိမ်းရမည်အလေးအကျင့်ကိုကျဲပါကိုကျင့်တရားကိုရိပ်သိမ်းရမည်ဆိုပြီးမှဖော်ပြတယ်ကိုကျင့်တရားကိုရိတ်သိမ်းပါကံကြမ္မာကိုရိတ်ရမည်โอเคဒီမှာကိုကျင့်တရားကိုရိတ်သိမ်းပါကံကြမ္မာကိုရိတ်ရမယ်โอเคကိုကျင့်တရားကိုကျဲပါကံကြမ္မာကိုရိတ်သိမ်းရမယ်နော်ဒီအရာလေးတွေကျွန်တော်တို့တည်ပြုထားဖို့ဖြစ်တယ်ကိုကျင့်တရားရှိသည့်အတိုင်းကိုယ့်ပေါ်မှာကြာရောက်လာမှာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အကြောင်းကျွန်တော်တို့ဒီအရလေးတွေတိပြုပြောင်းဖြစ်တယ်ထာဝရအသက်ရှင်တော်အတိအနံโอเคထာဝရအသက်ရှင်တော်အတိအနံဆိုတဲ့အရာဒါမှဖော်ပြတာဖြစ်တယ်โอเคကောင်းတော်အတိအနံဒီထာဝရအသက်ရှင်ခြင်းဖြစ်တယ်အပိုက်ရှိခါခွေးမှာထိုအတိအနံကိုဝိညာဉ်တော်မှရရှိတယ်ကောင်းတော်အတိအနံနဲ့ဆိုင်တော့အရာကိုတန်ရှင်တော်ဝိညာဉ်တော်မှရရှိတယ်ထို့တော့ကျွန်တော်တို့ဒီကောင်းမွန်စွာပြုတော့အခါမောပန်းခြင်းမရှိရဘူးအကြောင်းညှိတွားခြင်းမရှိရဘူးကောင်းမွန်စွာပြုတော့အခါမှာဒါကြောင့်စေရနာပါပါနဲ့လှုပ်ဆောင်တော့အခါမှာမောတဲ့ပန်းနဲ့ဆိုတာတမပြောက်ကုန်တယ်နော်တကယ်တော့ဆိုစိုက်ပြိုးခြင်းနဲ့ရိတ်သိမ်းခြင်းအပြင်တခြားလှုပ်စရာများစွာရှိနေတယ်ကျွန်တော်တို့ဘဝတွင်လင်မြန်စွာကြီးထွားလာစေမိအပြစ်နဲ့ဖရာသခင်ဤကောင်းတော်အတိများကိုနောက်ချက်သည့်ပောင်းပင်များကိုဆွဲထုတ်ရမယ်။โอเคပောင်းပင်များဆိုတဲ့ခါမှာတို့ကောင်းတော်အကျဉ်းစရိုက်တွေကိုကောင်းတော်အလေးထားတွေကိုယုတ်ယော့စေတော့အရာများအားနည်းစေတော့အရာများပောင်းပင်တွေဖြစ်တယ်။ဒါကပောင်းပင်ဆိုတဲ့အရာမှာဘာမှမလိုအပ်တဲ့အရာတွေဘဝအတ္တတာထဲမှာတို့အရာတွေကတို့တို့အရေးကြီးတော့အရာတွေကိုနောက်ဆက်နေတဲ့အရာတွေဖြစ်တယ်။ကိုယ်ဆွဲလန်းနေတဲ့အရာနော်ဝိညာဉ်တကယ်ဇာတိရေးရမှာကိုယ်ဆွဲလန်းနေတော့အရာဟာတစ်ခါလေကြရင်ဝိညာဉ်ရေးရကြီးထွားမှုကိုအမတမတာစီစီနေတာစီနေတော့အရာတွေဖြစ်နေတတ်တယ်ဒါတွေကိုလည်းကျွန်တော်တို့တတိပြုဖို့ရံဖြစ်တယ်โอเคအပိုက်30မှာအိန္ဒုအိန္ဒာတို့အားအထုတစ်ဖြစ်ယေရှုပြုလျက်ခတ်သိမ်းတော်သူတို့အားယေရှုပြုကြကုန်အံ့ခတ်သိမ်းတော်သူတို့အားကိုယ်အမျိုးကိုပြပဲပြောတာမဟုတ်ဘူးเนาะခတ်သိမ်းတော်သူတို့အားယေရှုပြုကြရအောင်ထို့တို့တော့ယေရှုအကျိုးဟာကျွန်တော်တို့အတ္တတာအတွက်မရပဲမနေရဘူးဖခင်ခင်ရှေ့မှာရိတ်သိမ်းရမှာဖြစ်တယ်မဟန်ဆင်းရဲ့တွေ့ရစာအုံးမှာဂလေရှန်ဆိုတဲ့စာအုံးမှာသူကပြည့်စုံတော့အနှစ်ချုပ်ကိုဖော်ပြထားတယ်။ဤနေရာတွင်ရှင်ပေါလုကစာဤအဓိကချက်ကိုဆွဲယူထားတာဖြစ်တယ်။ယုံကြည်သူများအားလုံးမှာခရစ်တော်အားယုံကြည်ခြင်းဖြင့်ဘာလဲ?ယုံကြည်သူများအားလုံးဟာဘယ်သူရဲ့နဲ့ဆက်ဆိုင်တော်သူဖြစ်ရတယ်လဲ။ယုံကြည်သူများအားလုံးဟာခရစ်တော်များခရစ်တော်ကိုယုံကြည်ခြင်းအဖြစ်အာဗြဟံဤသားသမီးများအာဗြဟံဤမျိုးစစ်များမျိုးနွယ်များဖြစ်လာရတယ်။မဂလာတိ3:6-29အိမ်မှာယုံကြည်သူများအားလုံးဒီထိုအခွင့်အရေးအတွက်ဝါမြောက်ကြတယ်လေးခုမှာယုံကြည်သူများအားလုံးဒီလွတ်ချင်းအခွင့်ရတယ်အမျိုးသမီးလွတ်ချင်းအခွင့်ကိုရတော့အမျိုးသမီးစစ်မှန်တော့ကလေးများဖြစ်ကြတယ်ဒီနေ့အဖြစ်ဂတိတော်နဲ့ဆိုင်တော်တာသမီးများဖြစ်ကြတယ်အမွေခံတာသမီးများဖြစ်ကြတယ်ကောင်းကင်ဂျေရုရှလင်ဒီကျွန်တို့အလုံးစုံတို့ဤမိခင်ဖြစ်တယ်ကောင်းကင်ဂျေရုရှလင်ကကျွန်တော်တို့အလုံးစုံတို့ရဲ့မိခင်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့ဟာဒီအဖြစ်ဂျွန်မဂျွန်ကနေမွေးဖွားတဲ့လူမဟုတ်ဘူးဆာရာမဟာဂရဆိုတဲ့ဂျွန်ကနေမွေးဖွားတဲ့
တူမဟုတ်ဘူးဂတိတော်နဲ့ဆိုင်တော့စာရဆိုတဲ့အမှတ်မှာဂျုံမနဲ့ရောက်နေနိုင်ရှင်ထရဖြစ်တဲ့ဂလာတိဩဝါဒစာတဲ့ကမဆက်လို့ရှိရโอเคဆက်လက်ပြီးမှကျွန်တော်တို့ဒီအရာကိုတတိပြုကြည့်ကြရအောင်ကျွန်တော်တို့ဟာဂတိတော်နဲ့ဆိုင်တော့တာသမီတွေမြေတာသမီတွေဖြစ်ကြတယ်ဒါကြောင့်ဘုရားသခင်မိသားစုဝင်တွေဖြစ်ကြတယ်ယေရှုခရစ်တော်အဖင်ဘုရားသခင်မိသားစုဝင်များဖြစ်ကြတယ်တို့ဒီကတော့ကြီးမားတော့မိသားစုဝင်များအကြောင်းဒီကျွန်ုပ်တို့ညီကောင်မောင်တို့အများအားကောင်းမွန်စွာကျေးဇူးပြုခြင်းဖြင့်ဆက်လက်ထိန်းသိမ်းသဖြင့်အခြားတို့များခွန်အားရစေတယ်ကျွန်ုပ်တို့ဒီမိသားစုကျွန်တော်တို့မိသားစုဝင်တစ်ခုတည်းတွင်တဦးနဲ့တဦးโอเคမိသားစုဝင်တစ်ခုတည်းတွင်တဦးနဲ့တဦးဆက်ဆိုင်လျက်ရှိတယ်။ဘယ်ကြောင့်ဆိုတော့ကျွန်တော်တို့ဒီခရစ်တော်နဲ့ဆိုင်တော်ကြောင့်ဖြစ်တယ်။ယေရှုခရစ်တော်နဲ့ဆိုင်တော်ကြောင့်ကျွန်တော်တို့ဘုရားသခင်မိသားစုဝင်တွေဖြစ်ကြတာဖြစ်တယ်။โอเคဒီမှာဆွေးနွေးရန်ချက်မှာဒီမှာတော့ဆွေးနွေးဖို့ရန်ရှင်ပေါ်လူကကျွန်တော်တို့ညီကိုများကိုကျေးဇူးပြုခြင်းကျေးဇူးပြုရန်ပြောဆိုထားတယ်အပိုင်ငယ်7 8ဖန်ဆင်းခြင်းအတိတ်အနည်းအဖြင့်ကျေပြန့်သောစာသားများမရှိဘဲလူကတူရေးထားသောအရာမှာအရေးကြီးသောအကြောင်းအရာကိုအဓိကထားဖော်ပြလိုတယ်ယနေ့တွင်အရေးကြီးသောစကားလုံးများကိုမြင်ဆောင်တော့မဟုတ်မင်းနဲ့တားခြင်းတော့မဟုတ်လက်ရေးပြောင်ရေးခြင်းဖြင့်ဖော်ပြကြတယ်အရေးကြီးသောစကားလုံးတွေကိုโอเคအရေးပြလိချင်းအကြောင်းနောက်ဆုံးသတိပေးခြင်းအပိုက်7မှာ16မှာအရေးပြလိချင်းအကြောင်းနောက်ဆုံးသတိပေးခြင်းโอเคဒီရမှာဘယ်လိုပုံစံနဲ့သတိပေးထားလဲဆိုတော့ကမှာရှင်ပေါ်လူကစာဤအရေးကြီးဆုံးအပိုင်းကိုလဲလာတယ်အရေးပြလိရန်အတင်းတိုက်တွန်းခံရသူများအားအလျှော့မပေးရန်သတိပေးထားတယ်အရေးပြလိဖို့ရန်အတွက်အတင်းတိုက်တွန်းနေကြတာကဘယ်သူတွေလဲယုဒဘာသာဝင်တွေဖြစ်တယ်ယုဒထုံတန်းကိုလိုက်လာတော့သူတွေဖြစ်တယ်လိုက်နာတော့သူတွေဖြစ်တယ်ဒါကြောင့်အဲ့ဒါကိုတတိပြုရန်အဲ့ဒါကိုတို့တိုက်တွန်းနိုင်လိုက်လို့ဖို့မဟုတ်ဘူးဆိုတော့ကိုတတိပြုကြရမယ်မာယွန်းတော့တွန်တင်မှုများဤတိုက်တွန်းလို့ဆော်ချက်ကဘယ်အရာတွေဖြစ်တယ်လဲโอเคမာယွန်းတော့တွန်တင်မှုများဤတိုက်တွန်းလို့ဆော်တဲ့အရာတွေကဘယ်အရာတွေလဲโอเคမတ်တစ်ဒီမှာသူတို့ဒီကောင်းမွန်သောဖော်ပြချက်ကိုလိုချင်ခဲ့တယ်ဒါပါဆိုတော့ဟန်ဆန်ရဲ့ဤသူရဲ့ဖော်ပြချက်မှာအပေါ်ရန်ပိုင်းတစ်ခုတစ်လုံးတစ်ဝတယ်တစ်လုံးတစ်ဝဖြစ်ရန်အလိုရှိခဲ့ဒီကိုမြင်တယ်တို့တော့အပေါ်ရန်လှုပ်ဆောင်ချက်ဒီမာနကိုလျော့ဝက်ထားစီပြီးနောင်တမရတော့နှလုံးကိုဖြစ်စေတယ်အပေါ်ရန်လှုပ်ဆောင်ချက်အပေါ်ရန်လောက်ဆောင်ကြအရာအလုံးတော့အဲ့ဒီမှာတခင်ရှုကဖာရီရှဲများကိုလည်းပြစ်တင်ဝေဖန်ခဲ့တယ်အဲ့ဒီပုံစံနဲ့အသက်ရှင်တဲ့ဖာရီရှဲတွေကိုဖာရီရှဲတွေကိုမွေစိုးအမျိုးတို့ဆိုပြီးမှအဲ့လိုမျိုးနဲ့ခါခါတီးတီးနဲ့ယေရှုခရစ်တော်ကလည်းပြစ်တင်တာဖြစ်တယ်အပေါ်ယံလေးနဲ့လောက်ဆောင်တဲ့ကျင့်ကြံတဲ့အပေါ်ယံလေးနဲ့ပဲအသက်ရှင်တဲ့လူတို့ဒါကြောင့်ဖာရီရှဲများဟာအုတ်ဂူများကဲ့သို့ဒီနေ့အဖြစ်အဖြူတုတ်တော့အုတ်ယိုးလို့တခင်ရှုကပြောခဲ့တာဖြစ်တယ်အဖြူတုတ်တော့အုတ်ယိုးဆိုတော့မှာအုတ်ဂူကတော့အရင်ကတို့ချူအိန္ဒိယနိုင်ငံမှာဆက်တင်ကြိုင်ကုန်းမှာဆက်တို့ရဲ့လူတေအုတ်ဂူတွေကိုလာလာလေးတွေဆေးပန်းရောင်တွေချေပြီးမှထားကြတာရှိတယ်တို့တို့ညာလဲအပြင်ကတော့လာတယ်တို့တို့ညာလဲအတွင်းမှာကြတော့ရည်ရွယ်ပုတ်ပြဲနေတဲ့အလောင်းကောင်တွေပဲရှိတယ်ဒါကြောင့်အဲ့လိုမျိုးပုံစံနဲ့နိုင်ရှင်ထားတာဖြစ်တယ်အဖြူတုတ်တော့အုတ်ယိုးဆိုတာဖိုင်ရှဲတွေကိုအပြင်ကတော့ဝတ်လုံဖြူကိုပြီးမှတတ်တရရအထဲမှာကြတော့ကောက်ကျစ်ချင်းစင်းလဲချင်းမတရားမှုတွေနဲ့ပြည့်နေတဲ့လူတွေကိုအဲ့ဒီဖိုင်ရှဲတွေကိုတခင်ရှုကအဖြူတုတ်တော့အုတ်ယိုးလို့ညစ်ညူးတော့သူတွေဖြစ်ခေါ်ဝေါ်ခဲ့တာဖြစ်တယ်။ဒါကြောင့်ဒါကိုအပေါ်ယံလေးအသက်ရှင်တာမျိုးမဟုတ်ဘူးခရိယံအသက်တာမှာဒါကြောင့်လေးလေးနက်နက်အသက်ရှင်တတ်ဖို့ဒါကိုသတိပြုစေချင်တာဖြစ်တယ်။ဒါကြောင့်အပေါ်ယံတွင်ကောင်းစွာဆေးတုပ်ထားတဲ့အဖြူတုတ်တော့အုတ်ယိုးကတို့တော့အထက်တွင်အသေးကောင်ဤအလောင်းအယိုးများနဲ့ပြည့်နေတယ်။နော်အဲ့မှာအသေးကောင်ဤအယောင်းအလောင်းဆိုတော့အကြီးအရွယ်တွေနော်အဲ့လိုမျိုးခန္ဓာကိုယ်ရဲ့အပုတ်ပွားနေတဲ့ဟာတွေနန်းစောနေတဲ့ဟာတွေနဲ့ဒီတင်ကြိုင်းမှာဖြစ်ဆိုလို့ရှိရင်အဲ့လိုမျိုးရှိမှာဖြစ်တယ်။ Okay အဲ့မှာအဲ့ဒီကြမ်းကြက်ကရှင်မတ်တ23 29မှာကျွန်တော်တို့တွေ့ရမှာဖြစ်တယ်။ Okay နံပါတ်1အနေနဲ့သူတို့ဒီခရစ်တော်ဤအသေးခံခြင်းအတွက်ညင်ပန်းနေဆက်ခံရခြင်းမှရှောင်ကြည်လိုကြသည်။ခရစ်တော်ဤအသေးခံခြင်းအတွက်ညင်ပန်းနေဆက်ခြင်းခံရခြင်းမှရှောင်ကြည်လိုကြသည်။ဖိုင်ရှဲတွေကဒုက္ခမခံစားခြင်းဘူးပေါ်ပေါ်လေးပဲနေကြတယ်။အဲ့လိုမျိုးအရာတွေကိုတွေ့ရတယ်။အကြောင်းနံပါတ်3အချက်နေနဲ့တို့တို့ဒီကျူးလူမျိုးကောင်းဖြစ်ရခြင်းကို
gong yu wa jwa lo jari. Tiro dwa julu mi piya jengu wa jwa lo jari, imita ma wa jwa jari, julu mi piya jengu. Tiro nyale, julu mi go piyarkin chite, piyarkin bita de panyato wodo, ma lai shang jabu, apo yang lebe, a pit de bo mi we, lai shang jari, gaung ma jari, ma na jide, ani tari amyaji dwaya de, sara dwaya de. Kayu na mishibu, ta jang. เอลมิโอยาตวยละตูรุโกไดมาปัญญะตะยากุมนากันจาบุยตูรอตะบาอะเมตามะอะยีปะลิจิงกุมิญโลจะเดโทนิตุซาตูรุลุ่ยยะมาเลตูรุนอกไลจูมยาจามิญกานอองลุ่งนิจาจิมဖြစ်တယ်ဟာတို့ရဲ့တို့ရဲ့နောက်လိုက်ဂျူးတွေမြင်ကောင်းအောင်ဂုံယူဂုံရအောင်လို့ဂုံရှိအောင်လို့တို့ရဲ့အတိုင်းဝိုင်းနေကြမှာဒီဖိုင်ရှယ်တွေကအဲ့လိုမျိုးပုံစံလှုပ်ဆောင်ကြတယ်โอเคဆွေးနွေးခြင်း โอเคဒီမှာဆွေးနွေးခြင်းတစ်ခုကိုပြန်ကြည့်မယ်โอเคဒီမှာနံပါတ်1အနေနဲ့ဒီမှာဆက်လက်ပြီးမကြည့်အောင်နံပါတ်1အနေနဲ့မှာအီပိုင်းနဲ့ပတ်သက်ရတဲ့အုံများအနေဖြင့်ဂုံယူဝါကြွားလို့ဒီဖြားရောင်တွေးဆောင်ခြင်းမျိုးရှိသလားဂုံယူဝါကြွားလို့ဒီဖြားရောင်တွေးဆောင်ခြင်းမျိုးရှိသလားโอเคဒါကိုဆွေးနွေးဖို့ဖြစ်တယ်ဘယ်အရာတွေလဲရှိလို့ရှိရင်ကိုဂုံယူဝါကြွားလို့ဒီတွေးဆောင်မှုမျိုး တချို့ကတင်းအုပ်ဆရာဖြစ်ရင်ကာစီမကာစီယမကိုပိုင်ကာစီမကိုပိုင်အင်ရှိမဒါလိုမျိုးအရာတွေတချို့ကလည်းအဲ့လိုမျိုးအရာတွေတချို့ကလဇာကောင်းမဒါမျိုးတွေအရာတွေရှိတယ်โอเคတင်းအုပ်ဆရာဖြစ်အနေဖြင့်ဂုံယူဝါကြွားလို့ဒီဖြားရောင်တွေးဆောင်ခြင်းတွေရှိပါသလားနမနစ်အချက်အနေနဲ့တင်းအုပ်များအနေနဲ့အတင်းတော်ကောင်းဆောင်များတင်းအုပ်များအတင်းတော်ကောင်းဆောင်များအနေဖြင့်အခြားတော့အတင်းအုပ်များအား အတင်းတော်ရှိတွင်ကြည်ကောင်းရန်လှုပ်ဆောင်သည့်နီလမ်များရှိပါသလားကြည်ကောင်းအောင်လို့တာကြည်ကောင်းရုံတက်တက်တာပြောဆိုတယ်ကြည်နားထောင်ကောင်းရုံတက်တက်တာပြောဆိုတယ်ကြည်ကောင်းရုံတက်တက်တာလှုပ်ဆောင်တယ်အဲ့လိုမျိုးတွေကိုရှိသလားတဲ့โอเคဒါကိုဆွေးနွေးကြဖို့ဖြစ်တယ်โอเคအပိုက်ဆက်လေးမှာကားတိုင်းကြောင့်ဖြစ်တော့ဝါကြွားခြင်းအပိုက်ဆက်လေးကိုဖတ်ပါရှင်ပေါ်လူကသူ့အနေဖြင့်ကားတိုင်းအဖြစ်ဝါ
တို့တာရဏာဒီကျွန်တော်တို့ကိုယ်တိုင်ကြော်လွန်ပြီးတခင်ယေရှုကိုညွန်ပြရန်အမတ်တမလိုအပ်တယ်တရားဟောဆရာတယောက်ကတရားမဟောခင်ဆုတောင်းရမည်မှာကိုတော်ကျွန်ုပ်ကိုကားတိုင်နောက်တွင်꿰စေပါဟု၍ဖြစ်တယ်ကားတိုင်နောက်တွင်꿰စေပါကိုယ့်ကိုလူတွေဥပမာအဖြစ်ကိုယ့်ကိုလူကိုတရားဟောခြင်းအဖြစ်ကိုယ့်ကိုလူတွေမြင်တွေ့စေဖို့မဟုတ်ကိုယ့်နာမည်ကြီးစေဖို့မဟုတ်ဘူးကိုယ့်ရဲ့အဝဇွန်ကိုယ့်ရဲ့အာဘော်တွေကိုလူတွေခံယူကြစေဖို့မဟုတ်ဘူးလူပိဋကကိုယ့်ရဲ့နောက်လိုက်ဖြစ်လာစေဖို့မဟုတ်ဘူးအဲ့ဒီပိဋကဟာလက်ဝါးကားတိုင်ကိုမြင်တွေ့စေဖို့ဖြစ်တယ်လက်ဝါးကားတိုင်မှာမြင်လက်ဝါးကားတိုင်ကိုမြင်တွေ့မှလက်ဝါးကားတိုင်တရားကိုကြားနာမှအကောင်းကြီးရှိမှဖြစ်တယ်ကိုဟောပြောတိုင်းကောင်းကြီးရှိမှမဟုတ်ဘူးကိုယ့်ရဲ့အာဘော်ထဲ့တိုင်းကောင်းကြီးရှိမှမဟုတ်ဘူးဒါကြောင့်ဒီမှာရှင်ဘောလူကတူပြောတူရဆိုလို့ကြည့်အမှန်တင်ငန်းစားပါကျွန်တော်ကိုလက်ဝါးကားတိုင်ဗါလဲအနောက်တွင်လက်ဝါးကားတိုင်နောက်တွင်꿰စေပါဆိုတဲ့ဥစ္စာကကားတိုင်နောက်တွင်꿰စေပါဆိုတဲ့ခါမှာပြိတက်ကကားတိုင်ကိုပဲတွေးစေဖို့ကားတိုင်မှာပဲကဲတင်ချင်းရှိတယ်လေကားတိုင်မှာပဲကျေးဇူးတော်ရှိတယ်လေကားတိုင်မှာပဲရှင်ပြန်ထမြောက်ခြင်းရှိတယ်လေကားတိုင်မှာပဲအနာငြိမ်းခြင်းဆိုတာရှိတယ်လေကားတိုင်မှာပဲအခက်ခဲပြဿနာအားလုံးပြေခြင်းဆိုတာရှိတယ်လေကားတိုင်မှာပဲငရေကလွတ်ချင်းဆိုတာရှိတာဖြစ်တယ်။ဒါကြောင့်ထိုကားတိုင်မှာခရစ်တော်လှူဆောင်ခဲ့တဲ့ထိုအရာကိုဒါမြင်တွေ့ရစေဖို့တရားဟောဆရာတယောက်ကလည်းလိုမျိုးအဲ့လိုမျိုးစိတ်ထားရှိရမယ်။ဒါကြောင့်တချို့တရားဟောဆရာတွေတော်တော်များများတချို့တွေမှာတွေ့ရတာတွေ့ရတတ်ပါတယ်။ကိုနာမည်ကြည့်အောင်ငါဘယ်လိုဟောမလဲ။တချို့တွေမှာဆိုရင်ပြိတ္တလူများများရှိတဲ့နေရာမှာမတရားကိုကောင်းကောင်းဟောတယ်။လူနေပြီဆိုလို့ရှိရင်တရားပြင်ဆင်ထားတဲ့ဟာတောင်မှကောင်းကောင်းမဟောခြင်းမူဖြစ်တယ်လို့နဲ့ကိုခုံကျော်ဒီခုံကျော်နဲ့ဟောတယ်အဲ့အဲ့ဒီအရာကကားတိုင်ရှေ့မှာနေခြင်းနဲ့ဆရာဖြစ်တယ်ခရစ်တော်ကိုနောက်မှာထားပြီးသူပဲရှေ့မှာနေခြင်းနဲ့ဆရာဖြစ်တယ်တနည်းအားဖြင့်နာမည်ကြီးခြင်းနဲ့ဆရာဂုံရခြင်းနဲ့ဆရာဖြစ်တယ်အဲ့အဲ့လိုမျိုးမဖြစ်စေဖို့ရှင်ပေါ်လူကဒီသင်ခန်းစာမှာတတိပေးထားတာဖြစ်တယ်โอเคအပိုက်15 18အတစ်တဖန်အတစ်တော့ဖန်ခြင်းကြီးဤဘဝဆိုတာဗာလဲအမဘင်ဝက်ထရင်တန်ကအမတို့ရဲ့မချက်ပေးထားတဲ့ရပ်ပေါ်မှာရှင်ပေါ်လို့ဤအမြင်တွင်လက်ရှိမကောင်းသောကာလရှိနေသည်တို့တော်ခရစ်တော်၏အသေးခံခြင်းအဖြစ်ရှင်ပြစ်ခံရပြီဖြစ်တယ်โอเคမလောကကြီးဤတန်ဖိုးထားသောအရာများထင်မြင်ယူဆချက်များနဲ့လှုပ်ဆောင်မှုများကမကြာမီကွယ်ပြောက်သွားမှာဖြစ်တယ်
မကြမီ क्वे ပြောက်သွားလိမ့်မှာဖြစ်တယ်လောကအရာအလုံးဟာတဏှိရောခါမှာ क्वे ပြောက်ကြရမှာဖြစ်တယ်အဲကြောင့်တေကောတုံးခုနှစ်မှာမာကြည့်အရေးကြီးဒီမှာခရစ်တော်အတေခံခြင်းမှာယူဆောင်လာတော့နောက်ဆုံးတော့ကာလနဲ့ဆိုင်တော့အမှန်တရားများတာဖြစ်တယ်ရှင်ပေါ်လို့ဤအမြင်တွင်ပညတ်တရားနဲ့တခြားသောလောကီမှုအရာများကိုမြတ်မကောင်းသောအရာများ क्वे ပြောက်သွားရန်โอเคပါလေကောင်းသောအရာများပညတ်တရားနဲ့ပညတ်တရားနဲ့တခြားလောကီမှုအရာများကောင်းသောအရာများဒီကွယ်ပြောက်သွားရန်ဖြစ်တယ်။လောကီအရာများတွေကိုကွယ်ပြောက်သွားရန်ဖြစ်တယ်။နိကောသုံးမှာတခင်ရှုကြွလာတော့အခါလူသားများကိုချုပ်ကင်ထားတော့ထိုတကိုယ်တော်များမှာပျောက်ကွယ်သွားလိမ့်မှာဖြစ်တယ်။တခင်ရှုကြွလာတော့အခါမှာကျွန်တော်ချုပ်နှောင်ထားတော့ရလူသားတွေကိုချုပ်နှောင်ထားတဲ့တကိုယ်ဒီအရာတွေပျောက်ကွယ်သွားလိမ့်မယ်။တနည်းအားဖြင့်ဇာတိတွေလုံးဝပျောက်ကွယ်သွားမှာဖြစ်တယ်။ထိုတကိုယ်အားတဖန်မချင်းကတင့်တော့ပြီ။အကြောင်းဒီနေ့အဖြစ်ကျွန်တော်တို့ကျေးဇူးတော်နဲ့ဆိုင်တော့အလင်းတမန်တရားကိုတော်လေးရရှိပြီးတော့ခမဒီလောကီအမောင်တုတဲကိုကျွန်တော်တို့မချင်းကတ်တင်တော့ဘူးထို့နောက်ဆုံးသောကာလအစစ်အမှန်အတွက်တာဦးတည်တော်အသက်ရှင်တင်ဒီအတ္တတော်နေရက်ဒီမိုးတောက်လင်းစားပြုနေပြီခရိယာများတွေထို့အလင်းဖြစ်အသက်ရှင်ရန်ဖြစ်ပြီးထို့လက်မပြတဲ့အတိုင်းလိုက်လျှောက်ရန်သာဖြစ်တယ်အတ္တတော်ဖန်ဆင်းခြင်းမှာအတ္တတော်ဖန်ဆင်းချက်နဲ့ကိုရင့်တုဩဝါဒစာဒုတိယစာဆောင်အခန်းကြီး9အငယ်18ကိုဖတ်ပါ။โอเคဒီမှာဆွေးနွေးခြင်းဆွေးနွေးရမယ့်အရာများဒီမှာညမတိအနေနဲ့ဝရင်တန်တူရဲ့ဆိုလိုတော့အရာမှာနောက်ဆုံးသောကာလနဲ့ဆိုင်သောအမှန်တရားတစ်ဆိုတာဘာလဲ။နောက်ဆုံးသောကာလနဲ့ဆိုင်သောအမှန်တရားတစ်ဆိုတာဘာလဲတဲ့။ဒါကိုဆွေးနွေးရမှာဖြစ်တယ်။ကျွန်တော်တို့တည်တော့ဘုရားသခင်ဤနိုင်ငံတော်အကြောင်းဒီကျွန်တော်တို့အတိုင်းအဝိုင်းနဲ့ဘယ်လိုကွာခြားနေတယ်လဲ။ကျွန်တော်တို့တည်ထားတဲ့ဘုရားသခင်နိုင်ငံတော်ဆိုတဲ့ဥစ္စာကျွန်တော်တို့အတိုင်းအဝိုင်းနဲ့ဘယ်လိုကွာခြားမှုတွေရှိနေတယ်လဲ။ Okay ။ဒီနေ့ထိုင်တော့အတိုင်းအဝိုင်းဒီဘုရားသခင်ဤနိုင်ငံတော်နဲ့တူရန်ဘယ်အရာများလိုအပ်မည်နည်း။ဘုရားသခင်နိုင်ငံတော်နဲ့တူရန်ဘယ်အရာများလိုအပ်တယ်လဲ။ Okay ဒီနေ့အဖြစ်နေရမှာဘုရားခင်နိုင်ငံတော်နဲ့တူလျံဘုရားခင်ကဲ့တော်စိတ်တဘောခရစ်တော်ကဲ့တော်စိတ်တဘောတင်လို့နိုင်လဲရှိစေကြတော့အချင်းချင်းကုညီရိုင်းပေးမဆာခြင်းချစ်ချင်းဝမ်းမြောက်ခြင်းညီတဲ့ချင်းတွေရတယ်ရှိလာဖို့ဖြစ်တယ်။ Okay နံပါတ်2ကျောင်းသား2ယောက်တော့မဟုတ်3ယောက်ကိုသူတို့မပြောင်းလဲခင်နဲ့ပြောင်းလဲပြီးအသက်တာအကြောင်းကိုတက်တည်ခံစေပါ။ကဲဘယ်သူတက်တည်ခံမလဲ။ညီတို့ပြောင်းလဲသွားတဲ့နေဘယ်သူဘယ်လိုပုံစံပြောင်းလဲခဲ့တယ်လဲဆိုတာကိုတက်တည်ခံစေပါ။โอเคအပိုက်ဆက်ခုနှစ်မှာခရစ်တော်ဤအမှတ်လက္ခဏာကိုယူတင်ဆောင်ခြင်းယူတင်ဝတ်ဆောင်ခြင်းဆိုင်ဘုနာခရစ်တော်ရဲ့အမှတ်လက္ခဏာကိုယူတင်ဝတ်ဆောင်ခြင်းတရားကပါလဲဆိုတဲ့ခါမှာဂရိဘာသာမှာဗာပြောထားလဲဆိုတဲ့ခါမှာစတီမာဆိုပြီးမှတုံးထားတယ်ရောမကက်သိုလစ်ယုံကြည်ချက်များမှာစိန့်ဖရန်စ်စိန့်ဖရန်စစ်ကပါလဲစိန့်ဖရန်စစ်အော့ဖ်စီစီဒေါ့ FCC ကသူကဗာပြောထားလဲခါမှာသူဤလက်ကောက်ဝတ်တွင်ဒဏ်ရာများဖြင့်တွေးများယူစည်းကြသည်ခရစ်တော်ကိုပုံဆောင်ခဲ့တယ်ဘာသူရဲ့လက်ကောက်ဝတ်မှာဒဏ်ရာတွေနဲ့အဲ့လိုမျိုးတွေးကိုတွေးထွက်အောင်လုပ်တာခရစ်တော်ကိုပုံဆောင်တယ်ဆိုပြီးမှအဲ့လိုမျိုးခရစ်တော်ကိုပုံဆောင်ခဲ့တယ်အဲ့ဒါကိုလို့ပြောပြတယ်သူကတတိတပုဂ္ဂလဆန်းဆန်းစဉ်းစားကြည့်ပါကတင်ဤဘဝကိုတိုးတက်စေရန်ခရစ်တော်နဲ့အတူခရစ်တော်နဲ့တူတော်တဲ့တန်ဤအမအတားများမှာပဲအရာတွေလဲโอเคကျွန်တော်တို့ရဲ့အတ္တတာမှာခရစ်တော်နဲ့တူတယ်ဆိုတဲ့တဒံအမတားကဘယ်အရာတွေလဲဘယ်ကအမတားကိုပြောတာလဲโอเคစာနောက်ဆက်တွဲမှာဂလာတိဩဝါဒစာမိတ်ဆက် NIV ကျမ်းမှာအမအရာကိုကြည့်မယ်အမကောင်းလို့ထားတဲ့အရာဖြစ်တယ်ဂလာတိဩဝါဒစာဆောင်ခေါင်းစဉ်နဲ့နောက်ခံတမိုင်းโอเคဂျူဒိုင်ဇင်ဂျူဒိုဂျူဒိုင်ဇာဆိုတာဂျူဒိုင်ဇင်ဂျူဒပ်ယူဒဘာသာဝင်တွေယခုအချိန်ထိခရစ်တော်ကိုမယုံကြည်တဲ့ဂျူးလူမျိုးတွေကိုယူဒဘာသာဝင်တွေကိုအဲ့ဒါကိုဂျူဒိုင်ဇင်လို့ခေါ်ပါတယ်ဂျူးလူမျိုးတနည်းအားဖြင့်ဂျူးလူမျိုးခရစ်ယာန်များသည်ဓမ္မဟောင်းကျမ်းမှလှုပ်ဆောင်ခဲ့သောကျင့်သုံးများသည်ဓမ္မတိကျမ်းတွင်လည်းဆက်လက်ကျင့်သုံးရမည်ဟုယုံကြည်ကြတယ်အဲမှာဓမ္မဟောင်းကျမ်းမှလှုပ်ဆောင်ခဲ့သောထုံတန်းဒလေတွေဟာဓမ္မတိကျမ်းမှလည်းကျွန်တော်တို့နေ့ခေတ်ကာလမှာလည်းလှုပ်ဆောင်ရမယ်လို့သူတို့ကဒါလိုမျိုးပြောကြတယ်။တပါအမျိုးသားယုံကြည်သူများတွေလည်းဓမ္မဟောင်းကျမ်းမှဖော်ပြထားသောကျင့်သုံးများအထူးသဖြင့်အယေပြားလေးခြင်းကိုခံရမည်ဟုတိုက်တွန်းခြင်းကိုခံကြရတယ်။ဒ
တပါအမျိုးသားယုံကြည်လာတော့သူတွေဟာလဲရှင်ပေါ်လူအားလဲစစ်မှန်တော့တပည့်တော်မဟုတ်ကြောင်းဆိုဆွဲပြောဆိုခြင်းခံရတယ်ဘယ်လိုတွေကဆိုဆွဲတာလဲအဲ့ဒီဂျူဒိုင်ဇင်ဆိုတဲ့ယူဒဘာသာဝင်တွေကဆိုဆွဲတာဖြစ်တယ်ရှင်ပေါ်လူကသူတို့အတုံးပြညာဣရုစာဆောင်ကိုရေးခဲ့တာဖြစ်တယ်စာရေးတို့နဲ့ရဲ့ဆွဲမှာသူဤအဖွင့်အစပိုင်းတွင်စာရေးတို့ဒီရှင်ပေါ်လူဖြစ်တဲ့ကဲ့သို့ဖော်ပြထ
ဖြောင်းမတ်ရာတို့ရောက်တည်ခရစ်တော်ပြုမူခြင်းဒီလုံလောက်တော်ကြောင့်မြည်သူမြည်ဒီမြတ်မပေါ်မလို့တော့ဘူးဘုရားသခင်ယေရှုတော်ကြောင့်ခရစ်တော်အဖြစ်တန်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့အထဲမှာကျွန်တော်တို့အထဲမှာ indwelling us ကျွန်တော်တို့အထဲမှာကင်းဝတ်တယ်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အဖြစ်ကျွန်တော်တို့အတွက်လှူဆောင်ပေးတယ်တန်ရှင်တော်ဝိညာဉ်တော်ကလှူဆောင်ပေးတယ်လမ်းညွှန်ပေးတယ်တွန်းတင်ပေးတယ် လမ်းပြပေးတယ်ဖော်ပြပေးတယ်အပြုတ်ဝင်ချစရာရှိရင်အပြစ်တီကိုဖော်ပြပေးတယ်ဝင်ချဖို့ရတဲ့နိုးဆော်ပေးတယ်ဟုတ်ကဲ့ဒီရမျိုးတွေရှိပါတယ်အချို့ကဣစာကိုမနာစာတာခရိယံလွတ်လပ်ရေးစာဆောင်ဖို့လဲခေါ်တယ်မနာစာတာဆိုတာခရိယံလွတ်လပ်ရေးခရိယံတွေရဲ့လွတ်မြောက်ခြင်းအပညတ်တရားတွေအောက်မှာလွတ်မြောက်ခြင်းတရားကိုခေါ်တာဖြစ်ပါတယ် ဒီနေ့တက္ကနိကိုအဲ့ဒါကိုဖတ်ပါတမန်တော်၏လွတ်လပ်ခြင်းနဲ့ယုံကြည်ခြင်းအစစ်အမှန်ခန်းကြီး၁တဆယ်ကနေခန်းကြီးနှစ်၂၁တရားတွေကိုဖတ်ထားပါโอเคဒီမှာ၃အနေနဲ့လွတ်လပ်ခြင်းဩဝါဒနဲ့ယုံကြည်ခြင်း၏ဖြောင့်မတ်ခြင်းတရားခန်းကြီး၃ဒီမှာ၄၃၁နံပါတ် လွတ်လပ်တော်အတ္တနဲ့ယုံကြည်ခြင်း၏လှုပ်ဆောင်ချက်ကာတာတွေကဘာတွေလဲဒါတွေကိုတွေ့ရမှာဖြစ်တယ်လွတ်လပ်တော်အတ္တခရစ်တော်ကိုယုံကြည်ပြီးတော့ယုံကြည်တော်သူတွေဟာ the free man free woman free men လွတ်လပ်တော်သူတွေလွတ်မြောက်ခြင်းရတော်သူတွေစာတမန်၌တွေးဆောင်ခြင်းပညာတရား၏တွေးဆောင်ခြင်းမှလွတ်မြောက်ခြင်းရတော်သူတွေပညာတရားအောက်မှာလွတ်မြောက်တော်သူတွေဖြစ်တယ်စာတမန်၌ခြင်နှောင်ခြင်းမှစာတမန်၌ ကိုအောင်နိုင်တော့ခရစ်တော်အဖြစ်ခရစ်တော်၌ရှိပြီဆိုတဲ့ခါမှာလွတ်မြောက်တော်သူတွေဖြစ်တယ်။The free ပညာတရားကြီးကျွန်ဘဝမဟုတ်ဘူး။အပြစ်တရားကြီးကျွန်ဘဝထဲမှာမဟုတ်ဘူး။ဒါကြောင့်ခရစ်တော်၏အတွေ့တော်အဖြစ်အပြစ်တရားဖုံးအုပ်ခြင်းခံရတဲ့တွေထို့ကြောင့်လွတ်မြောက်တော်သူတွေလွတ်လပ်တော်သူတွေကောင်းကင်နိုင်ငံနဲ့ဆိုင်တော်သူတွေဖြစ်တယ်။အမွေခံသားတမီးဖျားသားတမီးကောင်းကင်နိုင်ငံသားတမီးဖြစ်တယ်။ကောင်းကင်နိုင်ငံရဲ့ citizenship ကိုရရှိတော်သူတွေဟာခရစ်တော်ကိုရရှိတော်သူတွေဟာဒါကြောင့်ဒီလောကကြီးကတော့တနေ့တော့ခါမှာဘုရားသခင်တရားစီရင်တော့ခါမှာပျက်စီးတွားရမယ်ဒါကြောင့်ယုံကြည်တော်သူတွေအားလုံးဟာဘုရားသခင်ကောင်းကင်နိုင်ငံမှာဆိုးဆန့်ကြရမယ်ဒါကြောင့်ထိုခွင့်အရေးကိုလက်လွတ်မဆုံးရှုံးနိုင်အောင်ပညတ်တရားအကိုထပ်မတွားကြနဲ့ဆိုမှဒီဂလာတိဩဝါဒစာဆောင်ကရှင်ပေါ်လူကနေပြီးမှဂလာတိနေမှာရှိတဲ့ယုံကြည်သူတွေကို တင်းတင်းကြပ်ကြပ်တမန်တရားဘက်မှာဂျေစုတရားဘက်မှာဆွေမြေရက်တည်နိုင်ကြစေဖို့တတိပေးရေးခဲ့တဲ့စာဆောင်ဖြစ်တယ်ဆိုတာကိုအမြဲတမ်းတတိယကြဖို့ဖြစ်တယ်။โอเคဒီတင်ငန်းစာဒီမှာပြီးဆုံးပြီဖြစ်တယ်။โอเคဆက်လက်ပြီးမှဒီအင်စာအနေနဲ့ကျွန်တော်တို့ဇာရွက်ပေါ်မှာဒီမြေပုံကိုဆွဲပါဒီမြေပုံကိုဆွဲပါအဲ့မှာတမန်တော်ဝတ္ထုကိုလည်းဒီဖတ်ပါအဲ့မှာခရစ်အဲ့မှာရှင်ပေါ်လို့ရဲ့
စံမိုးပဲဖြေတဲ့ခါကျရင်ဒီမြေပုံကိုလည်းဆွဲကြရမှာဖြစ်တယ်။ဟိုโอเคအရောက်စီတိုင်းပုံမှာဆက်လို့ဘုရားသခင်ကောင်းကြီးပေးပါစေ။